မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ဇူလိုင်လ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့ပေးပို့ထားတဲ့သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းသိန်းဒီမြို့စည်းအနီးကိုဘုံကျဲတက်ခိုက်ခဲ့တဲ့အတွက်အရက်သားအများအပြားသေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ချက်စကိုင်းတိုင်းစလင်းကြီးကရေဘေးဒုက္ခသည်တွေနဲ့စစ်ဘေးရှောင်တွေအတွက်ဘာတွေလိုအပ်နေပါသလဲမွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာဘယ်နေရာတွေကရေဘေးကိုသတိထားဖို့လိုအပ်ပါသလဲအမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကတိုင်းသားတပ်ဖွဲ့တွေအချင်းချင်းပုတ်တိုက်မှုတွေအပေါ်ဘာပြောလိုက်ပါသလဲဆိုတာနဲ့သားစိတ်ဝင်စားစရာသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်ပထမဆုံးအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းသိန်းဒီမြို့ဇီရန်တဝိုက်ကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲခဲ့လို့အရသာပြည်သူအယောက်20ထက်မနည်းသေဆုံးပြီးထိခိုက်ဒဏ်ရာရတဲ့သူတွေများတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကခုမအတွဲကသတင်းပေးပို့ထားပါတယ်။သိန်းဒီမြို့ရှိဇီရန်တဝိုက်အပဝင်မြို့တွင်းနေရာလေးနေရာကိုမနေ့ကညနေ9:00ဝန်းကျင်မှာစစ်တပ်ကဘုံကျဲတက်ခိုက်သွားတာဖြစ်တယ်လို့ဒေသခံအမျိုးသားတဦးကချင်သတင်းဌာန KNG ပြောပါတယ်။အခုတလောတိန်ဒီကိုစစ်တပ်ကဆက်တိုက်ဘုံကျဲတယ်။မင်းညဏ်ကြီးကဘုံလာကျဲတာကဇေရနာမှာဆိုတော့လူများရှိတဲ့နေရာဖြစ်တယ်။အဲမှာထိခိုက်သေးဆုံးတာဘယ်နှယောက်ရှိလဲတော့အတိအကျမသိသေးဘူး။အပေါ်ရင်ခတ်မှန်းတာက20ဝန်းကျင်ဟုတ်တယ်။ဒါကတော့ခတ်မှန်းတာပဲ။လက်ရှိတိန်ဒီမျိုးဆက်သွယ်ရေးဖုန်းလမ်းများပြတ်တောက်နေဆဲဖြစ်တာကြောင့်အယက်သားတိဆုံမှုနဲ့ထိခိုက်ဒဏ်ရာရရှိသူတွေရဲ့အချက်အလက်တိကျကြအရာရှိဖို့အချင်းဌာနခန်ကြီးကလည်းဆက်တွေ့ဆုံဆန်းနေစေဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်15ရက်နေ့တင်ဒီမြို့ခြေကိုစစ်တပ်ကဇူလိုင်15ရက်17ရက်နေ့ဇူလိုင်3ရက်နေ့တွင်မှလေရင်နဲ့ဘုံကျဲခဲ့တာကြောင့်အရက်သားပြည်သူတွေကားနဲ့နေအိမ်တွေစာတင်ကြောင်းတွေဖျက်ဆီးခဲ့ပါတယ်စစ်ကောင်စီရဲ့နှီးပြူဟာလည်းဘလို့လာတယ်ကျွန်တော်မသိရဘူးတစ်ဖက်မှာကိုကန့်ရဲ့လမ်းကျော်ကလောက်ကင်ကွမ်းလုံတိန်နီလာရှုကအတိကလမ်းဖြစ်တယ်ဒီတိုက်ပွဲကပူပြီးတော့ပြင်းထန်လာနိုင်ပါတယ်လက်နက်ကင်တော်လိုင်းတက်ဖွဲ့တွေကိုသတိပေးအတိပေးကြတာတခုကတော့ပြည်သူနဲ့နီးနီးကပ်ကပ်ပူပူတော့ရဲမနေဘူးဖြစ်တယ်အဲ့ဒါကပြည်သူကိုဒုက္ခတောင်းပေးတာလားပြည်သူတွေကိုပဲအကာအကွယ်ယူပြီးနေတာလားနားမလည်ဘူးပြည်သူနဲ့အနီးကပ်မှာမနေဘူးအဲ့ဒါတခုတော့အတိကတောင်းဆိုခြင်းပါတယ်လက်ရှိလာရှုနဲ့တင်နေကြမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်တို့အကြတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးလာရှုံးနဲ့ကုကန်ဒေသကပြည်သူထောင်ချီဝပီဘက်ကိုတင်းဆောင်နေကြပါတယ်။စကိုင်းတိုင်းစလင်းကြီးမြို့နယ်ကရေဘေးသင့်ပြည်သူတွေနဲ့စစ်ဘေးရှောင်တွေအတွက်တောက်တုံးရေးစားနပ်ရိက္ခာနဲ့နေရာထိုင်ခင်းအကူအညီတွေလိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကမေးရသတင်းပေးပို့ထားပါတယ်။ရေဘေးသင့်ပြည်သူတွေနဲ့စစ်ဘေးရှောင်တွေကိုကူညီပေးနေတဲ့အညာပြည်တိုင်းတော်လေးများအဖွဲ့ကတာဝန်ခံမတ်ဖူပွင့်ဝေကအခြေအနေကိုအခုလိုပြောပါရယ်အဓိကတော့ခုနေလောလောလတ်လတ်မှာဆိုလို့ရှင်တော့ဒီရေသန့်တို့နောက်ကြတော့ဓာစာတို့ပေါ့နော်ဓာစာလဲတာမရှိမဖြစ်လိုအပ်တဲ့နေရာမှာပါတယ်နောက်ကြတော့ကျွန်တော်တို့ဘက်မှာကလုပ်ငန်းတိုင်းငန်းတွေတမင်းတို့တမင်းစားကြတော့လုပ်ငန်းတိုင်းငန်းရေတဲ့မှုရဆိုမသွားနိုင်တဲ့အခါမျိုးမှာစားနေရိတ်ခါပိုင်းတော့အဓိကလိုအပ်နေတဲ့အပိုင်းပေါ့နော်စလင်းကြီးမျိုးနယ်မြောက်ဖက်ချမ်းမှာဇူလိုင်လဇန်းပိုက်ကစပြီးချင်းတွင်းမြစ်ရေမြင့်တက်လာတာကြောင့်မြစ်ကန်ပေနယ်မြစ်ကန်တလျှောက်ကကျေးရွာတွေသာမကစစ်ရှောင်စခန်းတွေနဲ့အရှိအယကကျေးရွာတွေပါရေဘေးတင်ခဲ့ကြပြီးပြည်သူတောင်းချီရေဘေးလွရာကိုတင်းရှောင်ခဲ့ကြရတယ်လို့ကူညီပေးနေသူတွေကပြောပါတယ်လက်ရှိမှာရေဘေးတင်ပြည်သူတွေဟာစားနပ်ရိက္ခာနဲ့တောက်တုံးရင်အခက်အခဲပြင်နေရာထိုင်ခင်းအခက်အခဲတွေလည်းကြုံတွေ့နေရတယ်လို့မတ်ဖူပွင့်ဝေကဆက်ပြောပါတယ်အမေရရတော့ဒါတချို့ဆိုလို့ရှိရင်ဈေးဆိုင်နေပေါ့နော်ပီလန်းဘေးတွေမြင့်တဲ့အခါမှာပီလန်းဘေးတွေဈေးဆိုင်နေမှာပုတ်ကပ်ပြီးတော့မနေတော့တဲ့မရောက်တော့တဲ့ဈေးဆိုင်နေမှာပုတ်ကပ်ပြီးတော့နေကြတယ်အဲနောက်ကျတော့တချို့တွေဆိုလို့ရှိရင်တော့ဒီနီးစက်ရဆင်မျိုးလေးတွေပေါ့နော်လွတ်မဲ့နေရာတွေပေါ့နေကြတယ်တချို့ကျတော့လေဒါဟိုအမေရမလုံးတော့တဲ့အခါမျိုးမှာဒီတိုင်းပဲဖြာလေးဖြည့်ပြီးတော့လွတ်တဲ့နေရာလေးမှာနေရတဲ့အားလေးအများကြီးပဲရှိကြတာဟုတ်
စကိုင်းတိုင်းနယ်ကပြည်သူတွေဟာစစ်ဘေးအပြင်တဘာဝရေဘေးအန္တရာယ်ကိုပါကြုံတွေ့ခံစားနေရတာကြောင့်လိုအပ်ချက်များစွာရှိနေတဲ့အတွက်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့အလူရှင်တွေကကူညီထောက်ပံ့ပေးဖို့မတ်ဖူးပွင့်ဝေကတောင်းဆိုထားပါတယ်။တဘာဝဘေးအန္တရာယ်ကိုကြုံတွေ့နိုင်တဲ့မွန်ပြည်နယ်နဲ့ကရင်ပြည်နယ်ကမိုးရသည့်အတွင်းမှာသတိပြုဖို့လိုအပ်လာတဲ့အချက်တွေကိုလွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်။မုံပြည်နယ်နဲ့ကင်ပြည်နယ်တွေမှာမိုးများနိုင်ပြီးတော့ရေကြီးရေလျှံတာနဲ့မြေပြိုတာတွေဖြစ်ပေါ်လာနိုင်တဲ့အတွက်သတိပြုဖို့လိုအပ်လာတယ်လို့မိုးလေဝသခန့်မှန်းသူတွေနဲ့လူမှုကစေရဖော်ဝင်တွေကဆိုပါတယ်အထူးသဖြင့်ကမုံပြည်နယ်တထောင်ခရိုင်မော်လမြိုင်ခရိုင်ရေးခရိုင်နဲ့ကင်ပြည်နယ်ကဖန်အန်ခရိုင်ကော့ကရိတ်ခရိုင်တွေမှာဇူလိုင်လ19ရက်နေ့ကနေ31ရက်နေ့အထိမိုးအစင်းမပြတ်ရောသွန်းလာနိုင်ပြီးတော့တောင်ပြိုတာလေပြင်းတိုက်ခိုက်တာတွေဖြစ်ပေါ်လာနိုင်တယ်လို့မိုးလေဝသခမန်းသူတွေကအခုလိုပြောထားပါတယ်ဟုတ်တေကပြောရှင်းတော့ဒီကင်းပြင်းတွေကတိတ်ကလို့ဟိုတေကပြောရှင်းတယ်ပေါ့နော်ဒီတန်လွေမြေကြီးကဒီရုပ်တရက်ကြီးတွေတက်လာနိုင်တယ်ပြီးတော့ဒီကြုံမျိုးမျိုးနယ်ပေါ့နော်အထရာမြေကြီးနဲ့နှိစက်တော့လေဒီဒေတာတွေလည်းရေကြီးရေရှမ်းနှမ်းချေဖြစ်တာများတယ်ပေါ့ဒီသူတစ်ဖြစ်ဒီမြေလိုက်ပိုင်းနေတာတွေမှာအများပြင်ထားဖို့လည်းတိုက်တွန်းခြင်းလည်းပြီးတော့ဒီမုံပြည်နယ်တောင်ပိုင်းတွေဆိုရင်ဒေတာတွေဆိုပေါ့နော်ဒီရေမျိုးနယ်ကြီးရွာချို့တွေမှာကောင်းမြေရန်နယ်လုံးနဲ့ပေါ့လေဒီရေတစ်ချိန်မှာဒီမိုးတစ်ချက်ကြီးတာနဲ့အကုန်မြုပ်သွားနိုင်တယ်။ရေကြီးရေရှားတဲ့ဖြစ်စဉ်တွေမြေပြိုတဲ့ဖြစ်စဉ်တွေဖြစ်လက်ရှိတဲ့ဒေတာတွေမှာနေထိုင်တဲ့ဗီဒူတွေအနေနဲ့လည်းမိုးလေဝသတရင်ကိုအဆက်မပြတ်နားထောင်ဖို့နဲ့ကြိုတင်ပြင်ဆင်မှုလုပ်ငန်းတွေကိုလောက်ဆောင်သားကြဖို့လိုအပ်တယ်လို့လူမှုကယ်ဆယ်ရေးတောင်းဝန်ရှိသူတို့ကပြောထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်ထဲမှာရှိတဲ့ဆေးရုံဆေးခန်းနဲ့ဆေးဆိုင်တွေအပါအဝင်ဆေးကုမ္ပဏီတွေမှာပါဆေးဝါးပစ္စည်းအများစုဟာဆူဆူရွရွပြက်လက်လာနေတာကြောင့်ဆေးကုသပို့တော်မှာအခက်အခဲတွေရှိလာနေတယ်လို့ဆရာဝန်တွေနဲ့ဆေးဆိုင်လုပ်ငန်းရှင်တွေကပြောကြပါတယ်။တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။ဒေသတွေမှာဆူဆူရွရွပြက်လက်လာတဲ့ဆေးဝါးတွေဟာမဖြစ်မနေအသုံးပြုနေရတဲ့သွေးတို့စီးကြိုဆေးတွေနှလုံးဆေးကြောက်ကက်ဆေးပါဝင်တခြားတောက်ဆေးနဲ့ထိုးဆေးတွေကစားဈေးကွက်တွင်ပြက်လက်နေတာပါ။ဆေးဝါးပြက်လက်မှုဟာစစ်ကောင်စီကဆေးဝါးတင်သွင်းခွင့်တွေတင်းကျပ်ထားတာကြောင့်ဆေးဝါးတင်သွင်းရခက်ခဲလာတာအခွန်ခဈေးနှုန်းတွေမြင့်တက်လာတာနဲ့ဒေါ်လာဈေးနှုန်းအဆမတန်မြင့်တက်လာတာကြောင့်ဖြစ်တယ်လို့သိရပါတယ်။ဆရာဝန်တူကတော့နာတာရှိဆွဲတောက်ရတဲ့ဈေးတွေပါဝင်မဖြစ်မနေအသုံးပြုရတဲ့ဈေးတွေကစားပြက်လက်လာတာကြောင့်ရှိတဲ့ဈေးနဲ့သာလူနာတွေကိုကုသပေးနေတယ်လို့တန်လွင်တိုင်းကပြောပါတယ်။ဒီကြတော့အတူကဆေးဝါးအကြီးတွေပေါ့နာတာရှိဆွဲတောက်တဲ့ဈေးတွေတော်တော်များပြက်လက်မှုရှိတယ်ဆေးမျိုးသားအလုံးကြီးပါပါပဲအလုံးကြီးပါပဲဆိုတော့အခုလည်းပိုးသက်ဆေးလိုဟာမျိုးလည်းပြက်တယ်နှလုံးဆေးလိုဟာမျိုးကြောက်သက်ဆေးလိုဟာမျိုးလည်းဖြည်းဖြည်းပြက်တယ်ခင်ဗျာမဖြစ်မနေတော့မှဆေးလည်းလည်းပြက်တယ်နောက်သားဆေးလိုမျိုးတို့လည်းကူကြားခဲ့တဲ့ဆေးတောင်သားဆေးလိုဟာမှတော့အတိအမရှိတော့ဆေးဆိုင်လုပ်ငန်းရှင်တို့ကဆေးဝါးပစ္စည်းပြက်လက်မှုဟာဒေါ်လာဈေးနှုန်းအဆမတန်မြင့်တက်လာတာဆေးဝါးတင်သွင်းခွင့်အခက်ခဲကြောင့်ဖြစ်ပြီးပြည်내တွင်းမှာဆေးဝါးပြက်လက်မှုကိုလွန်ခဲ့တဲ့နှစ်လကတည်းကစတင်ရင်ဆိုင်နေရတာလို့ပြောပါတယ်ဒီပုံမှန်အားကြီးတဲ့ဆာမဖြစ်မဖြစ်တရားပို့ဖြစ်တော့ချိုးစင်းနဲ့ပတ်သက်တဲ့စစ်စီပေါ့ချိုးစင်းအင်ချက်ပြီးချိုးစင်းအင်ချက်တော့ဒီနိုင်ငံကချိုးစင်းတွေဖြစ်တယ်ကလူကိုလည်းအဲ့ဒီအစ်ကြီးကအားကြီးတဲ့ဆာလေတော့ဒီကစီကပြက်တယ်အရင်တော့ရှိရစီကိုတို့ကိုယ်တော်မှရှိရစီကိုသိသိသိရောင်းနေတဲ့လက်တန်စီကမဝင်လာတော့မဝင်လာတော့ပြက်တာကြီးဆက်လာတော့ပေါ့စီဝါပြက်လက်မှုတွေဖြစ်ပေါ်နေတာကြောင့်နာတာရှိလူနာတွေနဲ့ယောဂပြင်းထန်နေသူတွေအတွက်စိုးရိမ်စရာဖြစ်လာပြီးအချိန်မတိုင်ခင်အသက်သေဆုံးနိုင်တဲ့အခြေအနေတွေရှိလာနိုင်တယ်လို့ဆရာဝန်တွေကသတိပေးထားပါတယ်။မြန်မာနိုင်ငံဟာဆေးဝါးနဲ့ဆက်ဆက်ပစ္စည်းတွေကိုဟိုင်းတရုတ်နဲ့အိန္ဒိယနိုင်ငံတွေကနေအဓိကတင်သွင်းနေရတာဖြစ်ပြီးစစ်တပ်အာဏာသိမ်းတဲ့3နှစ်ကျော်ကာလအတွင်းမကြာခဏဆိုလိုဆေးဝါးပြက်လက်မှုနဲ့ရင်ဆိုင်နေရပါတယ်။ຫນွေອູ້ດໍລາຍີກາລະອະຕວນລູມິໂຍຍີອະຕວນຊောင်းແນ່ປະຕິປະກະທອງຈောက်ໂຕກູຕະດິຖ້າຈາບູແນ່ດໍລາຍີອິນອາຊູອະຊິນຊິນປູປີດໍສຸຊີຫນາຍອອງຈູຊາອ້າທົ່ງຈາບູອະມິໂຍດາຍິນຍູຍີອະຊູຍາ NUG ຍາຍີຕໍາມະຣະດູວາລະຊີລາກາຕະດິໄປປ ્યો ສູໄລປາເດຕະດິນອະປີ້ສົງກໍດໍຕະດິນແນ່ມີດຽກຸນຍີຕະດິນຖານະກາກູຊໍປຸຍາຕິນເສັດຖ້າບາເດအမျိုးသားညီညွတ်ရေးအစိုးရ NUG က
အင်္ဂါနေ့ကပြုလုပ်ခဲ့တဲ့20မြေဆောင်2024ဆိုရအဖွဲ့အစည်းအဝေးမှာအန်ယူဂျီရိုက်သမ္မတဒူဝါလရှိလာကအခုလိုထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ဒီနေရာမှာလူမျိုးရဲ့အသွေးဆောင်တဲ့ပဋိပက္ခ1600တွေကိုလည်းရှောင်ရှားနိုင်ဖို့တတိရှိရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာမိမိတို့တိုင်းသားပြည်သူလူထုအချင်းချင်းကြားဘာသာသာပြမှုကြီးမားလာအောင်လုပ်ရမှာဖြစ်တယ်လို့လက်ငယ်ကြိုင်တော်လည်အင်းအစအချင်းချင်းစုစည်းညီညွတ်နိုင်အောင်လဲအစင်တစိုက်ကြိုးစားအထုတ်နေရမှာဖြစ်ပါတယ်ဒါအပြင်ခုခံတော်လှန်စီအချင်းဤအရရက်ကိုအစင်တစိုက်လေးလာတုံတက်နေဖို့ကိုလဲအစည်းအဝေးတက်ရောက်ခဲ့တဲ့ဌာနဆိုင်ရာအသီးသီးကတာဝန်ရှိသူတွေကို NUG ရိုက်သမတာကတိုက်တွန်းထားပါတယ်သူဖြင့်လူဦးတော်လှန်ရေးဟာလူထုတော်လှန်ရေးကိုနိုင်ငံရေးအရာစည်းရေးအရာပေါင်းစပ်ထားတာဖြစ်တယ်လို့လူမှုတော်လှန်ရေးအနေနဲ့လဲအတူဖို့ဆောင်ထားနိုင်တာကိုတွေ့ရပါတယ်။ဒါကြောင့်နေပေတိုင်းကန္တတိုင်းမှာခြေခြေပြန့်ပြန့်ဖြစ်ပေါ်မှုတွေဟာအင်မတန်များပြားခြေဝန်းတာကိုတွေ့ရပါတယ်။ကျွန်တော်တို့အနေနဲ့ထိထိရောက်ရောက်ဖြစ်မှုနဲ့ခြေခြေပြန့်ပြန့်ဖြစ်မှုကိုပေါင်းစပ်နိုင်အောင်လေ့ကျူးစားဖို့လိုပါတယ်။လက်ရှိနေဦးတော်လှန်ရေးကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တွေမှာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းအချင်းချင်းကြားနယ်မြေအငင်းပွားဆိုင်ရာကိစ္စရပ်တွေရှိနေတယ်လို့စကိုင်းတိုင်းဖက်မှာလည်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြည်သူတွေရဲ့လေယာဉ်တွေကိုဖျက်ပြီးလမ်းဖောက်လုပ်တာကြောင့်လူထုတွေနဲ့ပြဿနာဖြစ်ပွားခဲ့ပါတယ်။ဒါအပြင်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီကရခိုင်လူမျိုးတွေနဲ့ရိုဟင်ဂျာတွေကြားမှာလူမျိုးရေးပဋိပက္ခဖြစ်အောင်သွေးထိုးလှုပ်ဆော်မှုတွေကိုစက်တိုက်စုတို့လှုပ်ဆောင်နေတယ်လို့ရခိုင်ပြည်နယ်အရေးလေးလာဆောင်ကြည့်သူတွေဒေသခံတွေနဲ့Arcade.ulaa ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါဗျ။လက်ရှိနေဦးတော်လန်ရေးဟာဆရာနာရှိစနစ်အမြင့်ပြည့်ချိန်မုံရေးတိုင်းသာလွတ်မြောက်မှုတော်လန်ရေးကိုပေါင်းစပ်ထားတာဖြစ်တယ်လို့ဆိုပါဗျ။အဲ့ဒီပေါင်းစပ်မှုဟာ2023နဲ့2024ခုနှစ်ထဲမှာပုံမတိတာထင်ရှားလာပြီးဆရာနာရှင်အမြင့်ပြည့်ချိန်မုံရေးကိုလှုပ်ဆောင်ရင်းနဲ့တိုင်းသာလွတ်မြောက်ရေးတိုက်ပွဲတွေအောင်ပွဲခံလာနိုင်တာကိုတွေ့ရတယ်လို့ NUG ရိုက်သမတာကပြောပါဗျ။ရခိုင်နယ်အိန္ဒိယနိုင်ငံမီဇိုရမ်အကြားမှာကုန်သွယ်နေတဲ့လမ်းကိုဗဟိုလိုင်းလူငယ်အသင်း CYLA ကပြီးခဲ့တဲ့လကပိတ်ထားခဲ့ရကနေမနေ့ကတော့စားသောက်ကုန်တွေတည်ယူခွင့်ကိုပြန်ပြီးတော့ခွင့်ပြုလိုက်ပြီဖြစ်တယ်လို့ဆိုပါတယ်ဒီကုန်သွယ်မှုဟာဘလောက်ထိအရေးပါတယ်လဲဆိုတော့ကိုတော့နရင်ဂျရာအိမြက်ခိုင်ကသတင်းပေးပို့ထားပါတယ်မနေ့ကဇူလိုင်လ18ရက်နေ့မှာပြန်ဖွင့်ပေးလိုက်တာဖြစ်ပြီးကုန်ကားအများအပြားရခိုင်ဘက်ကိုထွက်ခွာသွားကြပြီဖြစ်တယ်လို့အိန္ဒိယဘက်ကကုန်ပစ္စည်းတွေတွားရောက်ဝေယူနေတဲ့ရခိုင်ကကုန်သည်တယောက်ကပြောပါရယ်လမ်းကိုပြန်ဖွင့်ပေးပေမဲ့စက်သုံးစီတွေနဲ့ဆေးဝါးတွေကိုတော့တည်ယူခွင့်တွေကန့်သတ်ထားစေဖြစ်တယ်လို့နောက်ထပ်ရခိုင်ကုန်သည်တယောက်ကလည်းပြောပါရယ်လဲခေါင်းထောက်ပါရဒီကလေးသာကဲတဲ့ကုန်တွေရှိပါသေးတယ်လောက်စားစီတီအင်ဂျွယ်တီဘာတွေညာတွေပါစီဝါးတီတည်ခေါင်းမဘလူးပါကန်တက်ကုံတွေကိုဘေးအချိန်မှာပြန်ဖွင့်ပေးမယ်ဆိုတာမသိရှိရသေးကြောင်းပြောဆိုကြပြီးတော့ဒေသခံတွေရဲ့သွာလာရေးနဲ့စေဝါကုသရေးအတွက်အမြန်ဆုံးပြန်ဖွင့်ပေးဖို့ကိုလည်းတောင်းဆိုနေကြပါတယ်ရခိုင်မှာစစ်ကောင်စီကပြည်မနဲ့ဆက်သွေးထားတဲ့ကုန်းလဲရေလန်းတွေကိုပိတ်ပင်ထားတဲ့အတွက်ရခိုင်ကုန်းသေးတွေဟာကြောက်တော်မျိုးကနေတဆင်လမ်းခရီးခက်ခဲစွာနဲ့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်ကိုသွားရောက်ပြီးကုန်ပစ္စည်းတွေဖြစ်ကြတဲ့ပဲစီမုန်ရင်စီကြက်တော်နီကြက်တော်ဖြူငရုတ်တီချောက်မုတ်ပဲတရေစာနဲ့လူသုံးကုန်ပစ္စည်းတွေစက်သုံးစီနဲ့ဆေးဝါးတွေကိုအဓိကဝေယူအသုံးပြုနေကြရတာဖြစ်ပါတယ်။အခုလိုတင်သွင်းနေစဉ်အတွင်းမှာပဲအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အတွင်းမှာနေထိုင်တဲ့ဗဟိုလိုင်းလူငယ်အသင်း CYLA ကပြီးခဲ့တဲ့ဇွန်လ24ရက်နေ့ကစတင်ကရခိုင်ကိုကုန်ပစ္စည်းတွေတည်ယူပို့ဆောင်တဲ့လမ်းကြောင်းတွေအလုံးကိုမီဇိုရမ်မြို့ဖက်ချန်ကနေရုတ်တရက်ပိတ်ပင်လိုက်တာဖြစ်ပါတယ်။CYLA ကသူတို့ဒေတာကနေတည်ယူနေကြတဲ့ကုန်ပစ္စည်းတွေကိုအာရခတ်တော် EA ကရှင်းလင်းနဲ့ကန်အဖွဲ့အစည်းတွေကိုတိုက်ခိုက်ရမှာရက်ခါအဖြစ်အသုံးပြုနေတယ်လို့စစ်ဆေးချက်နဲ့ပိတ်ပင်တမိခဲ့တာလည်းဖြစ်ပါတယ်။အခုလိုပိတ်ပင်စဉ်ကာလအတွင်းကလည်းရခိုင်ကိုတင်သွင်းတဲ့73စီပေပါအများအများကို CYLA ကဖျက်ဆီးပြီးတော့မီးရှို့ဖျက်ဆီးတာတွေရေထဲသွန်ချတာတွေနဲ့တရှုကိုလက်ရှိအချိန်အထိဖမ်းဆီးထိန်းသိမ်းထားစေဖြစ်တယ်လို့သိရပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။